ကျွန်တော်တို့ဒီတစ်ခါစကိုင်းရီမန်နံပတ်သက်ပြီးတော့လေ့လာကြည့်အောင်ပါဒီစကိုင်းရီမန်လေးကကျွန်တော်တို့ဒီအော်ဒီရိုက်တဲ့ဖိုတိုဂရာဖာတွေအလွန်အလွန်ကိုအသုံးဝင်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့အော်ဒီရိုက်တဲ့ခါမှာအမြဲတမ်းကြုံရတဲ့ပြဿနာတွေတစ်ခုရှိပါတယ်။ဒါကဘာလဲဆိုတော့ဂျိုင်းလိုက်တဲ့ခါမှာနောက်ခံကောင်းကင်ကပွင့်နေရတော့ဖြူနေရတော့ เนาะแบนเนี่ยดาမျိုးနေထားတယ်အမြဲကြုံရပါတယ်ကျွန်တော်တို့ဒီစကိုင်းရီမန်လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ကျွန်တော်တို့ကောင်းကင်နေစားထုတ်ပေးလို့ရတယ်ပြီးကျွန်တော်တို့စိတ်ကြိုက်ကောင်းကင်နေသွားပြီးတော့ထည့်ပေးလို့ရတယ်ကိုယ်တိုင်ရိုက်ပြီးသားကောင်းကင်အနေထားရှိရဆိုရင်ဒီကောင်းလေးသွားပြီးတော့စားထုတ်ပေးလို့ရပါတယ်ဒီစကိုင်းရီမန်ဖီချာကကြတော့ဖိုတိုရှော့ 2021နဲ့အထက်မှာပဲရပါတယ်ဒီအောက်မှာဆိုကျွန်တော်တို့လုံးဝမရပါဘူးဒီစကိုင်းရီမန်ဖန်ရှင်နံပါတ်ကင်ကကျွန်တော်တို့ဒီလိုစကိုင်းနေဖြစ်လာမယ်ဆိုရင်ကျွန်တော်တို့အသေးစိတ်သွားပြီးတော့ပြင်ဆင်ရတာပေါ့နော်ဒီမှာကျွန်တော်ကောင်းကင်ကိုအရင်ဆုံး selection ယူရတယ်ပြီးကျွန်တော်တို့မတ်စ်တွေအော်ရတယ်ပေါ့နော်ဒါပေမဲ့မိုးအုံနေရအနေထားဆိုတော့ကောင်းကင်မှာတိန်လေးတွေပြည့်နေပေါ့နော်လိုက်တဲ့အနေထားမရှိဘူးတိန်လေးလှမနေဘူးဆိုတော့ဒီဟာလေးကျွန်တော်တိန်လေးလှတာလေးထည့်ကြည့်ပါမယ်ကျွန်တော်တို့ sky river ကိုအသုံးပြုတော့မယ်ဆိုရင်ကျွန်တော်တို့ edit ကိုတစ်ချက်သွားပါမယ်ပြီးကျွန်တော်တို့ဒီအောက်မှာရှိတဲ့ sky river ကိုရွေးချယ်ပေးရပါမယ်ဆိုတော့ဒီမှာဆို sky river ပေါ့လေကြာလာပါပြီဒါကကျတော့ default အနေထားပေါ့နော်ကျွန်တော်တို့ခဏအောင်စောင့်ပေးရပါမယ်သူက default အနေထား ပါလာတဲ့ကောင်းကင်တွေကိုတစ်ခါလဲပြောင်းပေးတာပေါ့နော်ဆိုတော့ကောင်းကင်ကိုတန်းပြောင်းပေးလိုက်ပါပြီဒီအနေထားကိုကျွန်တော်မကြိုက်ဘူးဆိုရင်ဒီမှာသွားပြီးတော့ရွေးပေးလို့ရပါသေးတယ် sky နဲ့ကိုတစ်ချက်ဝင်လိုက်ပါပြီဒီမှာတော့ကျွန်တော်group 3ခုပါတယ်ပေါ့နော်ထိပ်ဆုံးခုကိုကျွန်တော်ဖွင့်ကြည့်ပါမယ်ဒါကကျတော့ blue sky ပေါ့နော်အပြာရောင်ကောင်းကင်တွေအပြာရောင်တိမ်လေးတွေရှိတဲ့အပိုင်းတွေကိုဖော်ပြပေးထားပါအောက်ဆုံးမှာဆိုကျွန်တော်တို့ဒီမှာ sunset ပိုင်းတွေရှိပါမယ်ဒါကကျတော့ကျွန်တော်တို့နေဝင်ချိန်မှာရိုက်ထားတဲ့အနေထားပေါ့နော်ဒီမှာကျွန်တော်စိတ်ကြိုက်သွားပြင်လို့ရပါတယ်ခုကျွန်တော်တော့ blue sky မှာရှိတဲ့ ကောင်းကင်တစ်ခုကိုထည့်ကြည့်ပါမယ်ဆိုတော့အဲဒီကောင်းကင်လေးယူလိုက်ပါမယ်တိမ်လေးဒီပါတဲ့အနေထားပေါ့နော်ခဏတော့ထပ်ဆောင်ပေးရပါမယ်ဆိုတော့ကျွန်တော်စက္ကန့်ပိုင်းတော့တိမ်မကြာလိုက်ပါဘူးတန်းပြီးတော့ပြောင်းပေးရပါတော့လုံးဝကျွန်တော်ကွက်တိပဲအဲကျွန်တော်တို့အပြင်မှာရိုက်ထားတဲ့ original bone တိုင်းဖြစ်နေပါတယ်သူကတဖော့အနေနဲ့ပြန်ပြီးတော့လိုက်ချိန်ပေးထားပါဘောနော်အော်တိုနေထားပါဒါကိုကျွန်တော်တို့စိတ်ကြိုက်သွားပြီးတော့ချိန်လို့လဲရပါတယ်โอเคပါဒါကျွန်တော်တို့ဒီမှာ sky adjustment မှာတော့ကျွန်တော်တို့စကိုင်းရဲ့ brightness ကိုသွားပြီးတော့ချိန်ပေးလို့ရ sky ရဲ့အလင်းမှောင်ပေါ့နော်ဆိုတော့ဒီမှာ brightness ကိုတင်ကြည့်လိုက်ပါမယ်ဒါကျွန်တော်တို့နောက်ခံ sky ကလင်းလာပါလိမ့်မယ်เนาะတော့ minus 1 ချကြည့်လိုက်ပါမယ်နောက်ခံ sky ကမှောင်သွားပါလိမ့်မယ်ကျွန်တော်စိတ်ရိုက်သွားပြီးတော့ချိန်လို့ရပါတယ်ပုံမှန်အနေထားရကျွန်တော် 0 မှာနေထားလို့ရတယ်ဒါမှမဟုတ်ကျွန်တော်ကောင်းကင်လေးနည်းနည်းလေးအလင်းညင်နေဆိုရင်ကျွန်တော် black part ကိုနည်းနည်းတင်ခဲ့ပေါ့နော်ပြီးကျွန်တော်တို့ color temperature ကခုကလာဘတ်သွားကျင်တာလားဝမ်ကလာဘတ်သွားကျင်တာအဒါကိုကျွန်တော်ထပ်ပြီးချိန်ပြီးလို့ရပါတယ်အခုအနေထားရဆိုကျွန်တော်တို့ကောင်းကင်ကခုကလာဘတ်သွားတဲ့အနေထားပေါ့နော်အဆင်ပြေပါတယ်sky က blue sky ဖြစ်နေလို့ပေါ့နော်ဆိုတော့နောက်တစ်ခုကျွန်တော်တို့စကေးပါဒါကျတော့အခုကျွန်တော်တို့ထည့်ထားတဲ့ကောင်းကင်ကိုစိုက်ကြီးသေးသွားပြီးတော့ချိန်ပြီးလို့ရပါတယ်နော်ကျွန်တော်တို့ skill တင်ကြီးလိုက်ပါမယ်ဒါဆိုကျွန်တော်တို့ကောင်းကင်ရဒါကြီးရှေ့ကိုဆွဲယူလိုက်တဲ့ပုံစံမျိုးပေါ့နော်ကျွန်တော် skill ကိုခြာကြည့်ပါမယ်ဒါဆိုကျွန်တော်တို့ကောင်းကင်တွေကသေးသွားဖြစ်တဲ့အတွက်ကျွန်တော်မူရင်းရှိတဲ့ဟာတွေပါ ပေါ်လာရပါတော့ပုံမှန်အနေထားရဆိုဒီမှာကျွန်တော်တို့100တက်မှတ်ထားရင်ရပါတယ်တော်တရာမှာပဲတက်မှတ်လိုက်ပါပြီဆိုတော့ပြီးကျွန်တော်တို့ဒီအောက်မှာ flip ဆိုတာလေးပါပါတယ်ဒါကြတော့အခုကျွန်တော်တို့ထည့်ထားတဲ့ sky နဲ့ရှေ့မှာရှိတဲ့ foreground ဘိုင်းနဲ့ကို light format အနေထားကိုသွားပြီးတော့ချိန်ပေးတာပေါ့နော်ဆိုတော့ဒီမှာကျွန်တော် flip လေးကိုအမှန်ကြီးပေးလိုက်ပါမယ်ဒီအနေထားဆိုရင်သူကပို့ပြီးတော့ကောင်းတယ်ဆိုတော့ပြပေးတာပါဒါပေမဲ့ကျွန်တော်တို့က flip ကိုဒီ mask လောက်မထားတော့ပေါ့နော်အစားလေးကကျွန်တော်တို့ရွေးချယ်ထားတဲ့အတိုင်းလေးပဲထားလိုက်ပါမယ် okay ပါအဲ့အောင်မှာဆိုရင်ကျွန်တော်တို့ foreground adjustment ရှိပါတယ်ဒါကကျတော့ foreground ဘိုင်းဆိုတော့ကျွန်တော်ရှေ့မှာရှိတဲ့ဒီလူဘိုင်းရယ်ပြီးကျွန်တော်ဖျားဘိုင်းရယ်ပေါ့နော်ဒါကကျွန်တော် foreground ဘိုင်းမှာနောက်မှာရှိတာကကျတော့ sky ဘိုင်းပေါ့နော်ဒီအနေထားကျွန်တော်ခွဲသေးရပါမယ်ကျွန်တော် foreground ဘိုင်းကိုလည်းသွားပြီးတော့စိတ်ကြိုက်ပြင်ဆင်ပေးလို့ရပါတယ်ဒီမှာဆိုကျွန်တော်တို့ lighting mode မှာဆိုမာတီပလိုင်းနဲ့စကရင်နဲ့ရှိရပေါ့နော် multiply ဆိုရင်ကျွန်တော်တို့ပုံမှန်ကျွန်တော်မြင်နေကြအနေထားအတိုင်းဖြစ်မယ် sakrin ဆိုရင်နည်းနည်းလေး highlight ထွက်လာတဲ့အပိုင်းရှိပါမယ်ပေါ့နော်ဒီမှာ sakrin လို့ကျွန်တော်ပြောင်းကြည့်ပါမယ် ကျွန်တော်ကောင်းကင်ဘိုင်းမှာဒါလေးတွေပုံနေပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဒီ multiply ပဲထားလိုက်ပါမယ် okay ပါဒီမှာကျွန်တော်တို့ lighting adjustment မှာသွားပြီးတော့ချိန်ပေးလို့ရမယ်ပြီးကျွန်တော်တို့ color adjustment မှာသွားပြီးတော့ချိန်ပေးလို့ရမယ်ဆိုတော့အခုအနေထားကကျွန်တော်တို့ sky river map feature ထဲမှာပါတဲ့ sky တွေပေါ့နော်တိမ်တွေတိမ်လေးတွေကိုကျွန်တော်သုံးပြီးတော့ထည့်ထားပါကျွန်တော်တို့ကိုယ်တိုင်ရိုက်ထားတဲ့
kong ini sih le teh biru domilu ya bare di kurang bong ni tuh teh jiba me di mal pertama tu ni najeru group file lagi mana najeru nauhai le group le mah dah biru teh lu ya bare di mal group file lagi dah kurang group le mana jero under blue studio be tambah lagi me bi jero okay bi lagi bare dah jero Kubang crew label, no. Eh, teh umat jero sejak kongen ni dua biru teh bahme. Di mana jero create new ni lay bahwi. Jero kongen ni thale location yang kau dua biru mawa. Jono orang nunggu dona sah pi teh dua time biru pop ya biru, no. Di bong label, no. Bukan sunrise sore hari jono. Yuce lay bahme. Di bong ni jono di internet kah, no. Google ni down thale bong ni bah. Di kau ni jono open ni lay bahwi. So di sky ni jono tambah kain mala. Kau jono crew ni mah teh mes sky ni, no. Kau jono waro di bukan sunrise sore ni lay thale bahme. Okay, bah, rasa jono time biru di sana, tapi dia, bukan? Di mana jono ni nanti dua biru change ya, bukan macam ni, warna lain dah mian, bukan? Di mana jono sky itu, kuka lepas cahaya bahmen. Okay, bah, di ni rasa jono sembuh bahai, jono preview pun baik lebih biru, cahaya jiji bahmen. Mungkin bukan, pelan dia bukan bah, mungkin bukan bah, pelan dia bukan bah, so, pelau jono sembuh di lepas, bukan? Sekarang bahai dia minat bahai jono sky itu, alway itu, dia sembuh lu, jauh, no? Kalau jono okay bilai babi, so di mana biasanya ada kongkong tu, tu adjustment liai ni jauh biru, jadi bila barai, di mana jono tak biru change ni soalnya change biru jaya, bukan? Di mana jono sky temperature, di mana jono adjustment liu, nak cakap awi pun lagi bahmen, di mana jono sky tu tak biru, pilih biru jaya, bukan? Di mana jono daya ombak, dom lah, damu, wangkal lah, dom lah, kugal lah, dom lah, jono sejak pilih biru, biasanya biru jaya, so. Tajaro, pertama aku ni najaro, biasanya apa yang mana? Aku ni najaro, sekarang ni mah, atau dulu mah, soalnya nenek lelai mana ni apa yang lebih sih deh, no? Tapi balik solo, solo, taro fi ni ta, jai ta dek bau ni, nak kah wang jai ta dek bau ni, ujung lo, di sekarang ni dek apa? Wah dong, tapi mula jono pelari lebih apa me? Dari jono sebiji lagi ya, di bau ni solo, siapa sebiji kerja tani dek, nak kah background ni najaro, lama pelar, no? Wah ni dek. Di ni tahu jono change ni juga mem, so jono sky view mahu kolai juga mem, ada kau dua mem, bi jono sky view mahu dua mem, kena sambil apa mem, so jono boleh dua tabilai, no, pemain ni tahu dah jono di bawah dia ada lama asyik membawa, banyak ni so siapa subjek apa jadah ni dek, nak kan pengalaman wah ni, eh nama siapa sky ya jadah ni, tak mungkin ni, tapi bawa macam jauh, bawa lom, jenis ni, no, tahu jono bukti lo. Tawa jangan lawa bahme, so ini dong jono kala dalam cari cengi bahme, jono kuka lawa ku cakai lay bahme. Okay bah, jono okay bilai bahwi. So di bawah malaysia bahni jala bahwi, liar liar tak kujin di kue biru lala bono. Di bawah tu foreground soin foreground liar bahme, sky soin sky liar bahme, no. So jono sky liar dua biru, tawa jang dua biru wah biru bahme. Dah jono sky liar selection bahme, di mana sky si bahre. Di kalau jono klik cakap bahwi selection lay bahwi. Bin jono fit out dua bahme, bin jono blau dua bahme, bin jono gazian blau dicari lagi bahme. So di mana jono gazian blau dom juga biru, sky hua biru bahme. Di lo hua ni kama jono di sky ni anitane jono di si masih background hua ni anitane u, sky ni mushi on jono cengi biru bahme. So di mana jono ready a bezet amuri u terdin lagi bahme. Tato jono hua lon dua bahwi, nene tercoba bahme, nene tercoba bahme. So di ni tahu jono sembuh babi, okay bilai babi. Tapi udah rawi bongan ni, jadi tahu dia bongan macam ni. Kau jono jauh jauh dulu ber, sekarang tu, dek kerja yang berlalu tu mungkin biru wah biru apa, macam dah macam jono si nak life musi apa, macam tu bawa jawa apa. Okay bah, tahu jono sekarang ni macam tu mungkin biru jono ye, bukan tuan ni dia kongen ni, no, bukan ni dia kongen ni, jono, tercah kongen ni, sejak tuan biru, bisanya tuan babi, okay bah.